What's up, everybody? Welcome to Rich Luck Inside Myanmar. I'm Mitu Suzuya, Rich Luck Inside Myanmar. Just about it. This video, leh, do like some of the jade. Along the way, you can see my name. Stimulus, not so yet. The day, you'll be my show. But it, this is a pay money or video. Melo, since that time, I met. This is Nizuel, you see that 2020 12 12. Nizuel, I am not a job video. Melo, my share, low amount of your. Cool, low lava. Are your stimulus the day? DJ so in stimulus update of Yitanama, video up your shadow Tanama, Richard Insanamimao, Kuma Batamasa, Yawa so in, welcome much say out Richard Insanamimao investment, jumped on a store share investment, HM Mabu investment nominee, HM Jose Long and Low, we blue channel nominee, USA and Nang and Jobby, USA Lam, Najin, and Rue, Pudu Dari, do a channel Pimare, I have Pussam Mima Shaji, Almiji, USA Jump DJ, and the channel, subscribe to Dava, a free store share and audio boss video of Pima, Pima Pima, eh? Hey, did it be my stimulus update and our benefits are not the Senator Nayan and Better, eh? Our Senator Bunny Sender, ပလေးတဲ့လို့ကြည်ဘူးမြင်ဘူးရှိပြီးကြပါပါဒီဆန်နေတာတော့ဆန်နေတာဂျော့ဟာလေးကိုခေါ်တယ်ဟာလေးကိုခေါ်ပါတယ်ခေတီရုပ်လေးတွေမှတ်ထားတယ်ပါအဲရမှာပလေးတဲ့တွေနောက်တစ်ခေါက်တီဗီမာလာဆိုတွေ့ရဆိုဩဒီလူတွေ့မှုပါပဲဆရာပြောထားတယ်ရွှေရှိုင်းဆန်မြန်မာပြောထားတယ်ဆိုโอเคလက်စ်ဂိုးတူတူဒေးတော့ပစ်ဒီပြောတော့ပစ်တွေအောင်နောက်ဆုံးရအနေနဲ့ဘယ်နဖစ်စ်စတီမူလာချက်အပ်ဒိတ်အကြော
George Hurley Missouri ဆိုတာဆိုတော့ဒုတိယလူတယောက်က Republican Party ရဖြစ်ပါတယ်ပြီးတော့ဘာတွေသဘောမတူညီကြောက်ပဲအခုတော်တော်လေးကိုဆွေးနွေးနေတာတော်တော်ကြာပြီကြာနေပြီဆိုတော့အဲ့ဒါ Republican တွေ Democrat တွေဘာတွေတည်င်းများသဘောမတူညီရတယ်ပြောမှာဖြစ်တယ်ပြီးတော့ဒုတိယချက်ပထမချက်ချက်တစ်ချက်1200ပေးတယ်1200ဒုတိယချက်ကြောင့်အမောင့်ဘယ်လောက်များဖြစ်နိုင်မလဲပြောမှာဖြစ်ပါတယ်အရင်ဗီဒီယိုကဆရာပြောခဲ့တယ်ဒီဇင်ဘာလ17ရက်နေ့မှာတည်င်းတစ်ခုထူးခြားနေမှာအခုဒီဇင်ဘာလ17ရက်နေ့ရပါပြီဘာနောက်ထပ် deadline ကဘာမန်းနေဖြစ်မလဲအဲ့နေ့မှာပဲသူတို့ stimulus update ကို negotiate လုပ်ရ finalize လုပ်ရမှာအဲ့နေ့ကြော်သွားမှာဆိုရင်နောက်တစ် extension သူထပ်လုပ်နေမယ်အဲ့တော့အဲ့နေ့ကဘာလဲဆိုတော့ပြောကြရအောင်ပြီးတော့ကျောင်းသားကျောင်းသူတွေ store ရဘယ်လို register လုပ်မလဲမေးကြတယ်မေးကြတာ register လုပ်ပုံလုံးဒီပြောပါနေမယ် register လုပ်ပြီးရတဲ့ video lesson တွေတော့ဘယ်လိုမျိုးစချင်းတင်ယူရမလဲဆိုတာပြောပါဖြစ်ပါတယ် Okay let's go to the stimulus update Okay ဘာများဒီနေ့ထူးခြားဆိုတော့အခု McConnell reject bipartisan rally plan why the house adjourns until next week Okay အခု House of Representatives တွေရာ now the back incarnate နားလဲပါပြီအခုနားရဲလောက်တာလဲမက်ကော်နယ်ဆိုတာ Senate Majority Republican Party က Senate က Majority Leader McConnell က Okay ဒီ White House ပြောရမှာ916 billion လောက်ရှိ916 billion proposal က McConnell တော့မကြပါဘူးလေ White House ပြောအောင်သူက reject လုပ်တယ်သူက500 billion ပဲတဘောရှာ500 billion ပေးချင် Democrat ကအရင်ကမေးလာတယ်ကဒီနေ့မေးလာတယ် 2.3 နေရပြောတာ 2.3 နေရတဖြည်းဖြည်းဖြည်း short လာ short လာပြီးအဲ့ဒါကို McConnell ကဆက်ပြီးတော့တင်းကျပ်နေတယ်ပဲ 500 billion တပိုးမပေးချင်ဘူး Okay ကြည့်တော့ဘာလဲသူကြားရဲဆိုတော့အဓိကပြဿနာပါရယ်ရိုးရိုးပြည်နယ်နဲ့ရိုးရိုး local government တွေအတွက်ပတ်စပ်ပေးရတယ်ပြီးတော့စီးပွားရေးcompany တွေအတွက်library protection republican က library protection လိုချင်တယ် democrat တွေကပြည်နယ်နဲ့ရိုးရိုး city government တွေကိုပတ်စံပို့ပေးချင်တယ် republican ပေးချင်ပြီး unemployment assistance ဆိုတာရှိတယ် unemployment assistance amount ဘယ်လောက်လဲပြီးနောက်တစ်ခုက stimulus check amount ဘယ်လောက်ပေးမလဲဆိုတာတယောက်တယောက်ညှို့မရတယ်အဲ့ဒါကြီးကြောင့်တော်တော်လေးဟိုဆွေးနွေးတော်တော်ကြာပါပြောရမှဆိုမှန်တယ်ပလေးတက်ရယ်စိတ်ပြက်ရယ်စိတ်ပြက်စရာပဲဆရာစိတ်ပြက်တာမပြောလို့ဆိုအစားနီးမလို့နဲ့တဖြည်းဖြည်းပြန်ဝေးသွားရယ်ပြန်ဝေးအခုပြန်နီးလာပြန်ပြီပြန်နီးတော့ထင်ရပေမဲ့နောက်တစ်ပတ်ဒီဇင်ဘာလ17ရက်နေ့ဒီရွှေ့လိုက်အစားဒီဇင်ဘာလ17ရက်နေ့မှာပဲ government spending bill ဆိုတာရှိတယ်နှစ်စဉ်နှစ်တိုင်းနောက်နှစ်အတွက်ဘလောက်အစိုးရအသုံးစရပေါ့ချမှတ်ထားတယ်အဲချမှတ်တာကိုဒီနေ့ကောင်မှာသူတို့ဒီဇင်ဘာလ17ရက်မတိုင်မီမှာဆုံးဖြတ်ချမှတ်အဲဟာကို stimulus တွဲပြီးတော့
ဆုံးဖြတ်ချမလို့တယ်ဒါပေမဲ့ဖြစ်ချင်တော့သဘောမတူနေတော့တူညီတာဟုဆိုအာရ17ရက်နေရာပြီးတော့16ရက်နေ့ထိကိုအာ extension လုပ်လိုက်ပြီဆိုချင်အဲ့နောက်တစ်ပတ်တစ်ပတ် touch ဆောက်အောင်မယ်အာရပြောမလို့ stock market ရေအာရအတက်ကျဖြစ်လာအာရအကြောင်းပါတယ် stock market ရေကြည့်အော် okay သူဆွေးနေမှာပြီးတော့ရမလားရမလားဆိုတော့ရမယ်ထင်ပြီးတော့ stock market ပြန်တက်သွားပြီဆိုတော့တိတ်မကြောက်ဟုတ်အစင်မပြင်းပြောင်းဆို stock market ပြန်ကျသွားပြီအာရအတက်ကျရှိပါအာရ stock market အတက်ကျအရှိရအစိုးရသဘောမတူညာလို့ဆိုရင်အဲ့ budget နောက်နှစ်အတွက်သဘောမတူညာလို့ဆိုရင်အစိုးရရုံးနေပါရင်ပိတ်ရအောင်အာအရေးကြီး deadline ဒီနှစ်မကုန်ရင်လောက်အောင်အာအရင်နှစ်နှစ်ကဖြစ်မှုပါတယ်အဲ့လိုမျိုးသဘောမတူညာလို့ဆိုရင်နောက်နှစ်ဒီကူးပါရှိရအစိုးရတစ်လနှစ်လပိတ်သွားတာရှိရအဲ့လိုမျိုးရှိအဲ့လိုမျိုးဆို stock market နဲ့မကောင်းပါဘူး stock market ထိုးကျောက်ရှိဘာအစိုးရဝင်သားတွေရုံးမတက်ဘူးရုံးမတက်ဘူးဆိုရင်အလုပ်ရနောက်နှစ်ပဲနောက်နှစ်ပဲဆိုရင်စီးပွားရေးတမားတွေအဲ့အစိုးရရုံးမိခိုနေရတဲ့အလုပ်ကိစ္စရဆိုရင်စီးပွားရေးတမားတွေမလုပ်နိုင်မလုပ်နိုင်ဆိုစီးပွားရေးထိခိုက်နေမှာအဲ့ဒါကြောင့်အရေးကြီးပါတယ်ဒါ government spending bill ကို pass ပြရမယ် stimulus bill stimulus bill ဒါ pass လုပ်ဖို့လိုတယ်ဘာလို့ဒီဇင်ဘာလလောက်တော့ပြီဆိုရင် Christmas ပြရနဲ့ benefit အကုန်လုံးတော်တော်ကုန်ပြီ benefit ပါတယ် annual benefit ကလူတော်တော်များကုန်ပါပြီဒုတိယတစ်ခုကအင်းလာမပေးနိုင်တဲ့လူတွေအိမ်ပေါ်မှာနေနေရတယ်အိမ်ပေါ်ကဆင်းမရတော့မယ်အဲ့ benefit ရှိပြီးတော့ကျောင်း student loan student loan ဒီ file လုပ်ထားတာပေးစရာမလိုသူတော့ထားအဲ့ဒါစပြီးပြန်ပေးရတော့မယ်အဲ့ဒါအများကြီး program အများရှိအဲ့ program expire ဖြစ်တော့မယ်အဲ့ဒါအရေးကြီးပါတယ်အဲ့ဒါ the bell one week government funding the bell extension လို့လာပါ okay ဒီမှာပါကြည့်နည်းနည်းကြော်လာမယ်ဆရာဖတ်ပြီးပါပြီဒါပေမဲ့အရေးကြီးတဲ့ဟာပဲပြောပါမယ်စိတ်ဝင်စားဆိုလွယ်လွယ်လေးပါကူကမတော့ရှောက်ရပါလေဒါပေမဲ့ဆရာအဓိကဟာတွေပဲပြောပြမယ်ပလေးသက်တွေဟိုနားလည်အောင် okay အဓိကပါလဲဆိုတော့ that I 500 billion သူက support လုပ်တယ် Senate majority တွေ Mitch McConnell ကဘာပါလဲဆိုရင် PPP ပါတယ် Paycheck Protection Program ပါတယ် Small Business Loan တွေ့ပါတယ်ပြီးွားရဲ့အဲ့ဒါဘာမှမပါဘူးဆိုတော့ Annual Benefit ပါအပို300ပေးတာကို600ပေးတာအဲ့ဒါဘာမပါတော့ပြီးတော့ check မပါ Stimulus check မပါ I find the business နည်းနည်းလေးဘာလို့မှပတ်စံစား Fire bill ဘာမှတိတ်တုံးမရအဲ့တော့ Stimulus check direct payment မပါဘူးသူက McConnell ကလည်းစိတ်ပြောင်းပါ Okay offer this with you drop library production library production ဆိုရဲ့မကောနဲ့ okay ခေတ်သားမရှိဘူးငါကမငါတို့မထည့်လည်းရတယ် democrat တွေညှိရပါလေ state and local government ကိုမထည့်နဲ့သူကပြော democrat တွေက liability protection ကို business တွေအတွက်အမခံမခံပေးတော့ဘူးနေလို့လည်းဟိုရိုးရိုးပြည်နယ်နဲ့ local အစိုးရတွေပတ်စံပေးဖို့မပြောနဲ့ပြောအဲ့တော့ democrat ရတဘောမကြဘာပြောဆိုပြည်နယ်က federal အစိုးရနဲ့မတူဘူးသူကနှစ်စဉ်နှစ်တိုင်းဝင်ဝင်ထက်ထွက်ဝင်ရပို့လို့မရအဲ့တော့ဝင်တဲ့လောက်ပဲအခွန်ကောက်တယ်မလားအခွန်ရတဲ့လောက်ပဲတုံးရမယ်အဲ့တော့ balance ဖြစ်ရမယ်ဆိုတော့အခြေအရာ तू ကအခုယောဂဖြစ်တဲ့လောကြအများကြီးဆေးရုံနဲ့ပတ်သက်တာတွေကြောင်းနဲ့ပတ်သက်တာတွေ तू ကပေးရတယ်ဟို sanitization ဆို ventilation ဆိုပစ္စည်းပါပေးရတော့ပတ်စံတော်တော်ကုန်တယ်တော်တော်ကုန်တော့အတွက်ကြောင့်ပတ်စံမရှိဘူးပတ်စံမရှိဆိုတော့ तू balance ဖြစ်ရမယ်ဆိုတော့လူတွေဖြုတ်ပြစ်မှမရတော့ဘူးလူတွေဖြုတ်ပြစ်တော့ဘလုံးလူမျိုးတွေပါပါမယ်အစိုးရဝင်တဲ့ဆိုရှင်းရှင်းလေးပဲမိသက်သမားတွေပါတယ်မိသက်သမားတွေပါမယ်ပြီးတော့ဆရာမတွေပါတယ်အစိုးရဆရာမတွေပါတယ်ဝင်တဲ့တွေအများကြီးပါတယ်အဲ့တော့ဒီမိုကရက်ဆိုရမိသက်သမားမရှိဘူးလို့လုံးမယ်ဆရာမတွေမရှိဘူးလို့မိသက်သမားမရှိမိလောင်ဘူးလို့လုံးမယ်ဘယ်သူမှမရှိဘူးပြီးတော့ဆရာမတွေမတင်းဘူးဆိုတော့ကြောင်းနေပါတယ်ဒုက္ခရောက်မယ်နိအဲ့တော့ local အစိုးရတွေကိုဒီမိုကရက်ပို့ပေးကြတယ်ဒါပြောထားပါဒီတင်းမှာပြောထားပါလေhouse speaker Nancy Pelosi ကဒီမိုကရက်ရတယ်ဟို Trump administration White House ပြည် 960 ဝင်တော့မကြပါဘူး။ဘာဖြစ်လို့ဆိုတော့သူက annual benefit မပါတော့ပါတဲ့။Federal jobless benefits မပါတော့ပါပြောပါတယ်။အဲ့လာပါပဲ။ပြီးတော့ government shutdown ကိုကြည့်တာ။President Donald Trump က sign what the bill တိုးလာ extension တိုးလာ funding bill နောက်နှစ်အတွက်ဘယ်လောက် budget ပေးမလဲဆိုတော့တပတ်တိုးလာပါလေအချိန်ပိုပေးဖို့အတွက်။ Okay. Congress အနေနဲ့အချိန်ပိုလိုတယ်။ချေပူလို့ညှိနှိုင်းတယ် stimulus ပေးတာညှိနှိုင်းမရလို့ချေပူလို့ရတော့တပတ်ပူတိုးပေးမယ် President Donald Trump sign လုပ်ပေးလိုက်တယ်ဒီဇင်ဘာလ18ရက်တော့အဲ့တော့ delay 2မှာဆိုရင်ဆရာထင်ပြောမှာဆိုဒီဇင်ဘာလ18ရက်နေ့မှာ delay 2ပို့များပါတယ်ပို့ပြီးတော့ chance ပို့များတယ်ဒီကြားထဲမှာ2မှာမထင်ပါဘူး Okay let me see I now need a budget about 1.4 trillion အစိုးရကိစ္စရတဲ့
low ဘူးတော့1 by 4 3 ਨੇ ပေးတာဒါပေမဲ့အဲ1 by 4 3 ਨੇ ဘယ်မှာဘယ်လောက်တုံးမလဲဆိုတော့သူဆုံးဖြတ်ရနေပါဘူးအာဘာမှမဆုံးဖြတ်ရတယ်ဦးနောက်တစ်ခုကဒီမှာပြောထားရဆိုတော့ဒီစမာလာမကုန်ခင်သူ stimulus ပေးတော့တမောမတူညာဘူးဆိုရင်လူပေါင်း12တန်းအနာမ benefit ဆိုများတော့မှမဟုတ်ဘူးပြီးတော့လူတွေကအိမ်ပေါ်ဆင်းပေးရတော့မယ်အိမ်လားကမပေးနိုင်တဲ့အတွက်ကြောင့်ဆင်းပေးရတော့မယ်Bernie Sanders နဲ့ Republican George Hawley မေးစုပြပါပြောရဆိုရင်โอเคနေရော stimulus ပေးလို့ stimulus ပေးလို့ government spending ပေးနဲ့ချိတ်ပေးစရာမှန်တယ်ဒါပေမဲ့နေရောအဲ့ဒါကွာဟာချက်ရများတယ်တို့ကြောင့်နီဂိုရှေးလုပ်နေတော်တော်ကြာနေပြီအဲ့လိုမလုပ်ဘဲနဲ့1200ချက်နော်1200ချက်လိုပဲ vote လုပ်1200ချက်ကိုဘယ်သူသဘောတူတယ်ဘယ်နှစ်ယောက်သဘောတူတယ် vote လုပ်သဘောတူညီရဆိုရင်အဲ့ချက်ကိုမြင်မြန်အမေရိကန်လူတွေကိုမြင်မြန်ထုတ်ပေးတယ်သူကပြောတယ်အဲ့ဆရာသဘောကြာဘာလို့ဆိုညှိနှားဆရာအများကြီးရှိတယ်ဒါလူတွေကဒုက္ခရောက်နေတကယ်တကယ်ဒုက္ခရောက်နေတော့ဒုက္ခရောက်နေဒီအချိန်ဒီပတ်စံရအလံကားပတ်စံမှန်တယ်ဒါပေမဲ့ခုပေးထားတဲ့ပတ်စံတွေပဲအခုပေးထားတဲ့ပတ်စံပရိသတ်ကိုပေးထားအခုနဲ့ဆရာပေးထားအခုနဲ့အဲ့ပတ်စံပါတယ်တကယ်တကယ်ဒီလိုလူအဲ့အချိန်မှာမပေးဘူးဆိုရင်ဘယ်အချိန်မှာပေးမလဲဟုတ်တယ်ပါဒါကနှစ်တရာမှာတစ်ခါဖြစ်တာဒီယောဂဖြစ်သွားဆိုတာပြီးတော့2008လောက်ရတယ် bank financial crisis ဖြစ်သွားတယ်သူပေးတယ်10နှစ်အနှစ်20ကြာမှာတစ်ခါပေးရတာဒီလိုမျိုးအချိန်မှာမပေးဘူးဆိုရင်လူတွေမကယ်တင်ဘူးဆိုဘယ်လိုဘယ်အချိန်မှာတော့ကယ်တင်မလဲဟုတ်တယ်မလားသူကသူโอเค1200ခလေးတစ်ယောက်500ပေးခြင်းတယ် stimulus check ခလေးတစ်ယောက်500ပြီးလူကြီးတစ်ယောက်1200အရင်အတိုင်းပဲပေးခြင်းအဲ့ဒါကို vote လုပ်ပါ vote လုပ်ရတယ်ဆိုအဲ့ check တွေရသွားပြီဆိုအနည်းဆုံးမိသားစုတွေတစ်လနောက်ထပ်တစ်လပိုပြီးတက်တာနေမယ်ဟုတ်တယ်မလားပတ်စံမပေးနိုင်ဘူးဆိုပတ်စံနေနေပေးတယ်အိမ်လားကမပေးနိုင်ဆိုပေးရမယ်ဆိုရင်တစ်လတက်တာမနေဘူးလေအိမ်ပေါ်မစင်အောင်ဆိုကြံတဲ့ဟာရေဟိုကြည့်ပြီးတော့စဉ်းစားရအလုပ်တွေပါရှားအောင်ရစိတ်ပူစရာမလို့ပတ်စံမရှိဘူးစားဖို့နေဖို့မရှိဘူးဆိုရင်ဘယ်လိုလုပ်မလဲဆရာဒီနေ့အောင်ဖတ်ရတယ်store ဆိုင်ရပစ္စည်းခိုးခံရတယ်ပစ္စည်းခိုးခံရအစားအသောက်တွေပတ်သက်ပြီးတော့ဘာလို့လူတွေတဖြည်းငတ်ပြက်နေပလေးသက်တွေမှာလည်းဒါဆိုင်ခွင့်ထားလို့ရှိသတိထားပါအစားအသောက်တွေပတ်သက်ပြီးတော့ဘာပဲဖြစ်ပါပစ္စည်းရောင်းရောင်းပစ္စည်းပိုင်ခိုးရလူတွေများလာတယ်ပြောအဲ့ရောသတိထားပါသူသတိထားနော်ဒါသတိပေးရဆရာโอเคဘာနီစန္ဒာဘာပြောလဲဆိုရင်စောစောလူကြီးပထမဆုံးပြလာတဲ့ပုံလူကြီးကဘာပြောလဲဆိုရင်သူ extension လို့က Friday က reject မလုပ်ဘူးတဲ့ government spending pay နောက်နှစ်အတွက်ဘယ်လောက်တုံးမလဲဒါပေမဲ့နောက်တစ်ပတ်မှာဒီ stimulus check တော့တစ်ခုကိုသဘောမတူညူဆိုရင်ဒီ government spending pay ကို reject လုပ်မှာလေဘာလို့ဆိုတော့ main တော့အခုမြန်မြန်ချက်မြန်မြန်ထုတ်ပေးမထုတ်ပေးဘူးဆိုရင် government spending pay နောက်တစ်ပတ်အတွက်သဘောတူညီမဲ့ဟာသဘောမတူညီပြောပြောချင်တဲ့သဘောတူမြန်မြန်လူတွေကိုကူညီခြင်းတယ်1200ချက်ကိုပဲ vote လုပ်ကျန်တဲ့ဟာရနောက်မှ negotiate လုပ်ကိစ္စမရှိဘူးအဲ1200ချက်ကို negotiate လုပ်မယ်ဆိုရင် तू နောက်ဘက်ဆိုရင်ဒီဇင်ဘာလ18ရက်နေ့မှာ government spending pay အတွက် तू vote လုပ်ပေးမယ်โอเคမလုပ်ပေးဘူးဆိုရင် government spending pay ကို तू reject လုပ်ပေးမယ်तू ပြောရလူတွေတော်တော်များငက်ပြက်နေပါပြီနောက်တစ်အကောင့်တွေပြောရတာပြောရမယ်ဆိုတော့ democracy က916 billion တော့သဘောမကျကြဘူးဘာလို့ဆိုတော့ unemployment benefits extension မပါတဲ့အတွက်ကြောင့်အပို300ပါပေးတဲ့ဟာ600ပေးရမပေါ့ပြီးတော့နောက်တစ်ချက်တစ်ခုကလူပြောနေကြ600ပဲပေးတော့မယ်တဲ့ half of the total stimulus check congress approved march အခု congress ကဘာပြောနေဆို1200အစား600ပဲပေးမယ်တဲ့အဲ့လိုပြောနေအဲ့လိုပြောစောစော Bernie Sanders နဲ့ George Hawking ကဘာပြောလဲဆို1200ပေးခြင်းနဲ့ Hawley က George Hawley က1200ပေးခြင်းနဲ့ခလေးတစ်ယောက်500ပေးခြင်းနဲ့ပြီးတော့ congress ကအခုဘာဖြစ်သွားလဲဆိုအစားတော့1200အခု600ဖြစ်သွားပြန်ပြီအဲ့ရအမျိုးမျိုးပြောင်းလဲနေ600ပေးပါဆိုအရင်ကပထမဆုံးချက်နဲ့စာတဝဲဝဲရမှာပေါ့လေတဝဲရကဒီမိုကရေစီက916 909 916တဘောမကြောက်အနာမဘက်နီဖစ်မပါဘူးကြောက်ဟိုဆန်နစ်မဂျော်ရီတာမစ်မခွန်နဲ့ကြောက်သူက900 support မလို့900ဆို White House ကပေးရတော့ Trump administration White House ကပြီးချမှတ်ပေးရတော့မှ Senate Republican တဘောမကြောက်တဘောမကြောက်ဆိုပြောမပြောဒီဆရာထင်ပြောမှာဆိုတော့ဒီ stimulus ဟာလားနောက်နေ့စီကူွားနေဒီနေ့မှာဆိုရင် check ဒီတက်ပေးနေမယ်ဒါမှမဟုတ်ရင် तू extension တချို့ benefit တွေကို तू ကရွေးပြီးတော့ extension လုပ်ပေးလို့ရဟိုလူတွေ engineer အရာမဖြစ်ချင်ဘူးဆိုရင်အိမ်ပေါ်ကနေမချောက်အတွက်အဲ့ extension လုပ်လုံးနိုင်မယ်ဒ
တောင်းမို့ student loan တွေ defy လောက်ထားတာ expire ဖြစ်တော့မှာလားအကျွေးပေးစရာမလို့အနောက်နေ့ဒီသူတို့ extension လောက်လာမယ်အဲ့လိုမျိုးတစ်ပြေးတစ်ခုချင်းလောက်ပေးဖို့ chance ဆိုရှိပါတယ်ဆရာထင်ပြောမှာဆိုတော့ဒီဇင်ဘာ16ရက်နေ့လိုပဲစောင့်ကြည့်ရပါမှာဒီဇင်ဘာ16ရက်နေ့ကြာရောအဖြေတည်ရမှာဖြစ်ပါတယ်အမပြောရမှာဆိုတစ်ခုဖြစ်တော်လူတွေတော်တော်များများစောင့်မျှော်နေကြတယ်တော်တော်လေးစိတ်ပြတ်နေကြပြီစိတ်ပြတ်တကယ်လိုအပ်တယ်တကယ်လိုအပ်တယ်နော်အဲ့တော့1200 student chair ရရပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်တင်းကောင်းလေးစောင့်မျှော်ရကြအောင်ဒီစပါဆက်ရှင်โอเคစက်ရေရှားအင်ဆန်မြန်မာကိုစိတ်ဝင်စားတဲ့လူတွေရှိပါတယ်ပို့ပြီးစိတ်ဝင်စားတဲ့ဒီမှာအများကြီးရှိတယ် playlist စကြည့်ရဗီဒီယိုတွေအာအိမ်မာနေမှာအိမ်မာနေဘူးတွေရရဆို playlist စဒီမှာကြည့်ရလဲအာသွားလိုက် Richard Insan မြန်မာအောင်ရှာလိုက် YouTube မှာရှာပြီးတော့ပြီးတော့ playlist ဆိုသွား playlist ဆိုသွားရမှာဆိုရင် Tesla Store ရှာလိုက်ပတ်သက်ပြောသွားလဲ USA Immigration ပတ်သက်တာပြောသွားလဲပြီးတော့ဒီဟာ select လုပ်ရ last video add ဆို select လုပ်ရ store ရှာလိုက်ပတ်သက်တဲ့ဟာဒီမှာပြောသွားရင်အများကြီးပဲဘူးတွေအများကြီးရပါဖြစ်ပါတယ်အဲ့လိုသွားကြည့်ရပါတယ်ပြီးတော့ဒီမှာ store ရှာတင်တဲ့ message လောက်ချင်နောက်ဆုံး video သွားရ YouTube နောက်ဆုံး video က update အဖြစ်ဆုံးဝင်သွားပြီးတော့ description ထဲမှာ show more ဆိုကြည့်ကြ show more click နေနေပြီးသွားရင်တင်တဲ့များ register လုပ်နေပါသေးတယ်ဒါလေး click လုပ်ရအင်ချက်မင်းအကျိုးစွာဖြစ်ခြင်းတွေဒါလေး click လုပ်ရ website အတူတူပါပဲသွားရပြီး store share membership ဝင်ခြင်းတွေ member club လုပ်ခြင်းတွေဆိုဒီမှာဝင်လို့ရတယ်ဆရာကိုမေးဖို့မေးခြင်းနဲ့ diet မေးခြင်းဆိုဒီမှာဖြစ်တာပါFacebook live မှာလာရခါကျရင်ကောင်းတဲ့ question တွေကိုရွေးထုတ်ပေးမှာဖြစ်ပါတယ်ပြီးသွားရင် store share ဒီစကြည့်နေလို့ကြောင့် store share လက်ဆောင်ပေးခြင်းဒီ link ကို click လုပ်လိုက်ပြီးတော့ account ဖွင့်လိုက် account ဖွင့်လိုက်ပြီးတော့ store share ရလိမ့်မယ် free store share တခါတည်း promotion ရှိရင်လေးခုရလိမ့်မယ်ဒီ link ကိုလုံးလိုက်မယ်ဆိုရင်ရပါတယ်ဘာလို့လဲဆို US money ရတဲ့တွေဆိုဖွင့်လို့ရတယ် social security number ရှိတဲ့တွေဖွင့်လို့ရပါတယ်အဲ့ဒါလည်းဖွင့်လာပါတချို့လူကပြောတယ်အော်ဆရာကျွန်တော်ကပတ်စံအသိမရှိဘူးTW တနည်းလို့$10ရှိရဆို $10 investment လုပ်ရ Amazon store Tesla store share တွေ fresh နဲ့ share ဆိုဝယ်လို့ရအဲ့ဒါဝယ် click နှိပ်လိုက်နှိပ်ပြီးသွားရင်စာပြီးဝယ်လို့ရပြီ store share တွေပါလေဝယ်လို့ရပြီအတန်တွဲစာအုပ်မှာလိုချင်ဆိုအတန်တွဲစာအုပ်ကိုလက်ဆောင်ယူရပါတယ်ဒီမှာပေးထားပါတယ်ဆရာဘာစာအုပ်ကြိုက်လဲသိချင်ဒါလေး click နေတာပါနောက်ပိုင်း bank account ဖွင့်ချင်ဒီမှာ bank account နှိပ်ရဒါလေးနှိပ်လို့ဆို20ဒေါ်လာရတယ်မြေသူ promotion ကိုရှိသေးရဆိုရင် credit card လိုစေပတ်စံအဆင်မပြေဘူးမှာအဆင်မပြေဘူး credit card တွေမှာတုံးချင်ဆိုဒါလေး click နေဆရာသဘောကျပါတယ်ဆရာကိုရာရဲ့ကြိုက်တဲ့ credit card တွေတုံးတာဖြစ်ပါတယ်အဲ့တော့သူကအတိုးပေးစရာမဟုတ် promotion ရှိရဆိုရင် 12 လရပြီ 14 လရအတိုးပေးစရာမဟုတ်တလားတလား minimum payment ပေးလိုက်ရ minimum ပေးလိုက်ရဆိုတာ30ဖြစ်ဖြစ်40ဖြစ်50ဖြစ်ပေးလို့ရအဲဒါကိုအတွက်အရင်သက်တာအတိုးဆက်ရေကအခုပတ်စံမရခဲ့ရင် stimulus မရလေအတိုးဆက်ရေဆော့ချဖို့လိုတယ်ဘယ်လိုနေရာမှာဆော့ချမှာဆိုဆော့ချမှာဆိုရင် internet လို့ဖုန်းဘိုးလို့ဖုန်းဘိုးကဈေးကြီးတယ်တခု30 40 50 60ပေးရရှိတခါတည်း100ပေးရရှိအဲဒါဆရာတော့ဟာဆိုတလားကို $15ပေးရတဘောကြရတယ်ဒါလေးခဏနေတဲ့ဟိုက unlimited talking testing data အကုန်လုံးတုံးရတယ်ပါပြီးတော့ Uber မောင်းနေတွေမြန်မာရှိရဆိုရင် gas server တက်တာချင်းမှာဖြည့်တက်ဖြည့်တက် discount ရချင်းဆိုဒါလေးနှိမ့်လိုက်ဒါလေး install လုပ်လိုက် mobile app မှာ install လုပ်လိုက်ဆို discount ရပါတယ်ပြီး online shopping လုပ်ရလို့ပတ်စံပြန်ရချင်းပြန်ရချင်းဆိုဒါလေးနှိမ့်လိုက်ပါ account ဖွင့်လို့ရပါတယ်ဖွင့်လိုက်ပြီဆိုဆေးရ link နေတုံးမှာဆို$10ရပါလိမ့်မယ်ဟိုတယ်ပါရဲ့အလကားသွားနေခြင်းဆိုဒါ link နေတုံးရပါတယ်ပြီးတော့ကိုအခန်းရှိမှာအခန်းကားခြင်းဆိုရင်ဒါလေး click နှိမ့်လိုက်ဆို $55ရလိမ့်မယ်ပတ်စံရလိမ့်ပါတယ် okay so ဒါလေး store share တင်တဲ့ register လုပ်ခြင်းဒါလေး click နှိမ့်လိုက်ဆိုရင်ဒီထက်ရောက်သွားပါလိမ့်မယ်ရောက်သွားမှာဆိုရင်ကြိုက်တဲ့တင်တဲ့ကိုရွေးပါ store share လားအင်ချင်မကျိုးဆောင်လားဒါမှမဟုတ်ရင်အလုပ်ရတင်တာ click နှိမ့်လိုက်နှိမ့်ဒါလေး click နှိမ့်လိုက်နှိမ့်ပြီးသွားရဆိုရင်ဒီကအပြာရောင်းတွေ့အဲ့အပြာရောင်း click နဲ့ click here to buy now ဆို click နဲ့ရပါ click နဲ့ဝင်ကိုယ့်ရဲ့ information tag နာမည် email ရဲ့လိပ်စာရဲ့ဖုန်းနံပါတ်ရဲ့ပြီးတော့ debit card information tag ထည့်ပြီးမှ register လုပ်ရပါ register လုပ်ရမှာဆိုရင်စချင်းတန်းပြီးတော့ video ပြန်ကြည့်ရတယ်ကြည့်ဒီလိုမျိုးပုံစံပေါ်လာတယ် register လုပ်ရရင်ကိုယ်တွင်းထားတဲ့တင်တန်းပုံပေါ်လာတယ်ပဲ store share တင်တန်းတစ်ခုမတွင်းထားတော့ဒီကတစ်ခုပဲပေါ်လာတယ်ပဲစာကြည့်ဆိုရင် start cost ဆိုရှိမကြည့်ရလို့တခါမကြည့်ရလို့ဒီ start cost ကိုနှိပ်လိုက် register လုပ်ပြီးရတဲ့ start cost နဲ့ video တန်းပြီးစချင်းကြည့်ယူရပြီဒါဒီနေ့ပြီးသွားပြီ okay နောက်နေ့မှဆက်ကြည့်ခြင်းစဉ်းစားမရှိဘူး account ကိုနောက်နေ့ကျပြန်ဝင်လိုက်ပြန်ဝင်ပြီးတော့ resume cost ဆိုတွေ့တယ်အဲ resume cost ကို click နှိပ်လိုက် click နှိပ်ရမယ်အရင်နေ့ကကြည့်ထားတဲ့ဟာပဲဆက်ပြီးတော့ပြန်ကြည့်ယူရပါတယ်login ကလုံးမရတာဘာလို့ဆိုရင်ဆရာကို facebook မှာဆက်တော့ရများတော့အဖြစ်တော့တ
တင်တဲ့တင်တဲ့များတော်တော်များများအကုန်စစ်မယ်ဒါတစ်ယောက်စာနှစ်ယောက်စာပဲဟိုဗီဒီယိုကြည့်မကြည့်တတ်တာတော့များတော့အဖြစ်တော့ website ကဘာမှပြတ်တာမရှိတခါမှပြတ်တာမရှိတော့စားထားစင်လူတွေမလုံတတ်တာတခုပဲအဲမလုံတတ်လို့ပဲ login မလုံတတ်တာတော့ဘာလို့ဆိုကြည့်လို့မရအောင်အဲရောကြည့်လို့မရဆိုဒီဗီဒီယိုပြန်ကြည့်ပါ login ပြန်လုပ်လို့ရ resume လုပ်လို့ရတယ် start course လုပ်နေလို့ရပါတယ်အဲ့လိုနှိပ်ပြီးဗီဒီယိုကြည့်လို့ရပါတယ်အာ voice mail နဲ့ပေးလို့ရဆရာစီကိုပေးခြင်းဆိုရင်ဘယ်လိုပဲဖြစ်ဖြစ်ဟို login လုပ်လို့မရတာတော့ video ကြည့်လို့မရပေးခြင်းဆိုဗီဒီယိုလေးပို့ပေးတာဘာဖြစ်လို့ဆိုဆရာမသိဘူးလေဗီဒီယိုမပို့ပေးရင်ဘယ်လိုပြဿနာရှိလဲဘယ်လိုမှမသိအဲ့ရောဗီဒီယိုတော့မ screenshot ပေးရဗီဒီယိုအကောင့်ဆိုပဲဗီဒီယိုရေးချင် Instagram မှာ page ပို့ပေးတာပါအာ store share membership ဝင်ခြင်းဆိုဒီမှာဝင်လို့ရပါတယ်ဆိုတော့ click YouTube video တွားပြီး membership ဝင်လာမှာဆိုရင်ဒါလူအကြိုက်များဆိုဖြင့် grow patron ဆိုတာအာ dividend store share အကြောင်းလဲပါပြောတယ်ပြီးတော့ grow store share တချိန်တိုးတက်တဲ့ store share ပြောပါတယ်အာ register လုပ်ရတခုပဲကျန်တော့တယ်အတင်တဲ့အရင်ကဆိုရင် store share တင်တဲ့ရိုးတင်တဲ့သူတင်တဲ့သားတွေလက်ရှိတင်တဲ့သူတင်တဲ့သားတွေအတွက်ပဲဖွင့်ပေးရဒါပေမဲ့တချို့လူတွေက okay တလားတစ်ခါပေးခြင်းနဲ့ပေးခြင်းဆိုတော့တောင်းဆိုအများလို့ကြာဒါပေမဲ့ဖွင့်ပေးရပါဖွင့်ပေးကလစ်နှိပ်လို့ရပါ join လို့ရတယ်အာပြည့်သွားမှဆိုရင်စောင့်နေပါနောက်ထပ်တင်တဲ့ထပ်ဖွင့်တယ်ဆိုရင်အကြောင်းကြားမှာဖြစ်ပါတယ် Facebook မှာဖြစ်ပြီး YouTube မှာဖြစ်ပြီးအကြောင်းကြားမှာဖြစ်တယ်ပြီးတော့ဒီ website တွေမှတ်ထားလိုက်အများနဲ့ check နေအာတင်တဲ့ပွင့်နေတာတွေ့ရဆိုတော့တွားပြီးကြည့်စာလုပ်လို့ရပါတယ် Okay so thank you so much for watching အားလားဆိုရင်ဆက်ပြီးတော့ဝစီစာလုပ်ခြင်း horses of racial insight အမှန်တော့ခေါ်တော့ရပါတယ်ဒီ website တွေမှတ်ထားရပါတယ် so ဆရာကို question မေးခြင်းဆိုဆိုတော့ YouTube link တွေမှာရှိအဲ question တွေကိုတော့မေးလို့ရတယ်Facebook မှာမေးလို့ရတယ် voice mail နဲ့ဆက်သွယ်ခြင်း Instagram မှာဆက်သွယ်ပါ Instagram မှာဆို racial insight MM မှာ free store share and audio books တွေယူဖို့မေးပါတယ် so ဒီ video ရောက်နေပြီဆိုရင်ရေးရမှာဘယ်မျိုးရတယ်ဘယ်ပြည်နဲ့ဘယ်နိုင်ငံကကြည့်နေရဆိုတာအာရေးရဆိုဘယ်သူတွေကဆရာ video အဆုံးထိကြည့်ရဆိုသိပါတယ် so subscribe YouTube like see first Facebook and follow Instagram thank you so much for watching I will see you in the next video เสียสกาหน้าตําไปแล้วเลยไม่ยอมแม้แต่ตีนได้ล่ะอะกูรอเอลล์ไม่อยากนี่เสียยีเสียจี้ซูเป็นดีนิวยอร์กไลน์เลยနိုင်ငံတော်ဖောလာလို့ရှင့်ကျွန်မစီဆက်သွယ်လीเนาะเสียစားခြင်းနဲ့ဆက်มาไลฟ์ပို့မယ်လीเนาะเสียโอเคบ๊ายบาย